ထာဝရဘုရားသည်ကောင်းတတ်တော်မူ၍ဂရုဏာတော်ဆင်မြဲတည်တဲ့အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်ကျွန်တော်တို့အပတ်စဉ်ဒီနေ့နေ့တိုင်းမှာကျွန်တော်တို့သင်ကြားနေကြဖြစ်တဲ့နဝေဒိမိတ္တာရရဲ့တမန်ကျမ်းစာသင်ကြားခြင်းအမှုရာကိုဒီကနေ့ကျွန်တော်တို့တဖန်ပြန်လဲအစာပြုဖို့ရန်ဖြစ်ပါတယ်ဒီကနေ့မှာတော့ကျွန်တော်တို့ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး73အပိုင်းငယ်1ကနေ9အတွင်းမှာပါတဲ့အမှုရာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အတူတကွလေ့လာဖို့ဖြစ်ပါတယ်နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကိုတော့ကျွန်တော်ဘယ်လိုပေးထားလဲဆိုရင်အစီခံကျွန်နှစ်တန်လွင်တောင်မိန့်တော်မူချက်ဆိုပြီးကျွန်တော်ခေါင်းစဉ်ပေးထားပါတယ်အစီခံကျွန်နှစ်တန်လွင်တောင်မိန့်တော်မူချက်ရှေးဥစွာအခြေပြုမဲ့ကျမ်းစာများကိုချက်တော်ညီကောင်မတော်မတွေအားလုံးအတူတကွကြားနာစေဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်မာကု73 1မှ9ကိုတော်သည်ဗိမာန်တော်မှထွက်ကြတော်မူသောတပည့်တော်တယောက်ကအရှင်ဖျားကြည့်ရှုတော်မူပါအေယာကြောက်ကြီးတကားအေယာတိုက်ဆောင်ကြီးတကားဟုရှောက်လင်ယေရှုကဤကြီးစွာသောတိုက်ဆောင်တို့ကိုသင်သည်ယခုမြင်ရ၏မဖြူမချဘဲကြောက်တစ်ခုပေါ်မှတစ်ခုမတီမနေရဟုမိန့်တော်မူ၏ထို့နောက်တန်လွင်တောင်ပေါ်မှာဗိမာန်တော်ရှေ့ရှုထိုင်တော်မူစဉ်ပေတရုယာကုပ်ယောဟန်အိန္ဒြေတို့ကထိုအမှုရာတို့သည်အဘယ်ကာလမှဖြစ်မိကို၎င်းထိုအမှုရာရှိသမျှတို့သည်ပြည့်စုံချိန်ဤသောအခါအဘယ်ပုပ္ပနမိတ်ပေါ်ထွန်းမိကို၎င်းအမိန့်ရှိတော်မူပါဟုအခြားသူမပါဘဲရှောက်ကြ၏ယေရှုကလည်းသင်တို့ကိုအဘယ်သူမျှမလှည့်ဖျားစေခြင်းကတတိပြုကြလော့အများသောသူတို့ကငါသည်ဤမိသောသူဖြစ်၏ဟုဆိုလက်ငါ၏အယောင်ကိုဆောင်၍ပေါ်လာသဖြင့်လူများတို့ကိုလှည့်ဖျားကြလိမ့်မည်သင်တို့သည်စစ်တိုက်ခြင်းကို၎င်းစစ်တိုက်အံ့သောသတင်းကို၎င်းကြားရသောအခါစိုးရိမ်တုန်လှုပ်ခြင်းမရှိကြနှင့်ထိုတို့ဖြစ်ရမည်သို့တော်လည်းအဆုံးသည်မဖြစ်သေးသို့တော်လည်းအဆုံးသည်မဖြစ်သေးခဏကျွန်တော်ဆုတောင်းအပ်နှံမှုဖြစ်ပါတယ်ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်တရပြီးတစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းထဲမှာသားတော်ကိုကောင်းချီးပေးပြီးပို့ဆောင်မဆလာသောကြောင့်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဘုရားရှင်နှုတ်ကပတ်တော်အားဖြင့်စကားပြောပါနှုတ်ကပတ်တော်အားဖြင့်သွန်သင်ပါနှုတ်ကပတ်တော်အားဖြင့်တိဆောက်ဆန်တဲ့ကောင်းချီးမင်္ဂလာဖြစ်စေပါလက်တော်ထဲမှာသားတို့တမန်ကျမ်းစာလေ့လာခြင်းအပြင်ကိုရော့ကိုအတူတကွကိုးကွယ်မဲ့ဒီအချိန်တိုင်းကိုပြန်လည်စက္ကပ်အနှံတဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမားကြောင်းဝန်ခံလက်ရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းလက်ခြင်းတိုင်းကိုလက်တော်၌စက္ကပ်အနှံပါတယ်အဖထာဝရမြတ်စွာသောဘုရားရှင်အာမင်ကျွန်တော်တမန်ကျမ်းစာကိုတပတ်မှာတနင်္လာနေ့နဲ့ကြာသပတေးနေ့ဆိုပြီးတော့မှနှစ်ချိန်ကျွန်တော်လေ့လာလာတာအခုဆိုလို့ရှိရင်မာကု73ကိုကျွန်တော်တို့ရောက်ရှိလာပြီဖြစ်ပါတယ်မာကု73ထဲမှာတော့အရှင်ယေရှုကအဓိကအားဖြင့်ဒီဗေဒံကြီးကာလသူ့ရဲ့ဒုတိယကြိမ်ကြွလာခြင်းအကြောင်းတွေကိုအဓိကသူကပြောကြားနေတာဖြစ်ပါတယ်ဆိုတော့ဒီအဖြစ်ပေါ့ကျွန်တော်ဒီနေ့လေ့လာမယ့်အကြောင်းအရာကိုထဲဝင်မသွားခင်ပါဒီအဖြစ်ဟာလာဒီနေ့ကျွန်တော်လေ့လာမယ့်တန်လွင်တောင်မိန့်တော်မူချက်နော်တချို့ကလည်းတန်လွင်တောင်ဆုံးမဩဝါဒတန်လွင်တောင်ဟောပြောချက်ကျွန်တော်ကတော့ဘယ်လိုတောင်မှဲ့ချင်လဲဆိုရင်တန်လွင်တောင်ဒေသနာတို့တောင်ကျွန်တော်မှဲ့ချင်တယ်ခရစ်တော်ရဲ့တောင်ပေါ်ဒေသနာမှတ်သေး9မှတ်သေး6မှတ်သေး9မှာကျွန်တော်တွေ့ရတယ်ဒီဟာကြတော့ခရစ်တော်ကတန်လွင်တောင်ပေါ်မှာထိုင်နေရင်းနဲ့နော်တန်လွင်တောင်ပေါ်မှာထိုင်ရင်းနဲ့ယေရုရှလင်ဗိမာန်ကိုမျက်နှာမူရင်းနဲ့အရှင်ရှုကတပည့်တော်တွေမေးတဲ့ဟာလာမေးခွန်းတွေကိုအဖြေပေးရင်းနဲ့သူကဟာလာဒီတန်လွင်တောင်ဟောပြောချက်ကိုသူကဟောပြောခဲ့တာဖြစ်ပါတယ်ဒီအဖြစ်မှာဘာတွေ့ရလဲဆိုရင်မာကု73အပိုက်ငယ်1စတဲ့အခါမှာကိုတော်သည်ဗိမာန်တော်မှထွက်ကြွတော်မူတော်တဲ့ဒီဗိမာန်တော်ထဲမှာဖြစ်ပျက်ခဲ့တဲ့အဖြစ်ထဲမှာကျွန်တော်တို့တော်တော်လေးကိုကျွန်တော်တို့အချိန်ကြာခဲ့တာဖြစ်ပါတယ်နော်ဘာလို့လဲဆိုရင်မာကု7အပိုက်ငယ်15မှာနော်ယေရုရှလင်မြို့သို့ရောက်သောအခါယေရှုသည်ဗိမာန်တော်သို့ဝင်ပြီးလင်အမှတွေ့ရလိမ့်မယ်အမှဗိမာန်တော်ဝင်ပြီးတော့ဗိမာန်တော်တန်ရှင်းလုပ်တာတွေ့ရတယ်နောက်တစ်ခုအပိုက်ငယ်29ရောက်လာတဲ့အခါမှာမာကု7:29မှာလဲယေရုရှလင်မြို့သို့တဖန်ရောက်ကြပြီးမှဗိမာန်တော်တွင်နဲ့ဇင်းကြံသွားတော်မူစဉ်အဲ့ဒီကနေတောက်လျှောက်ကျွန်တော်အရင်တော့ပြောခဲ့တဲ့အဖြစ်တွေပေါ့ဘဒုအခွင့်အာဏာနဲ့လောက်ရတာလဲနော်နောက်ပြီးတော့မှ
Keda bingo a consaya malama saya bula. No? Tara Kalane Pata Bidoma, Allah. Shimbian Tamilchin a journey through Mijare, Mianjare. No? Pinatori Tima Pepinaka, Chimia Song, Sati people. Now, Dihari longa, a shin payment or hema, she needed a chima, Pipia Kere, a Pipia de Pipa. So now, the Pipia de Pipido Marcus Saton Yaulare Kama, Goroha, Baymando Ma, Twetcha Domudo, Crito Baymando Twella. A chima, the bedo de Yauka. Jazaro de bedo lube don't hare. The bedo lupure Kamatamano, Sanapate got Tayaula, Damamoyin, Tamano Sanapa Mahote, the child of the bedo la rojano, a teacher, Jano, a Popiabu Capare, but the Janza Diniama, the bedo lube, don't hare at the job, Janole, the bedo de Yaulu, Jano, don't say Viasi. I the bedo de Yauka, a buying a timber, Babiole, a shimpiare, Chido Mubare. Eya chao ji daga, eya tai sang ji daga. Baymano ji bidoma. Chanomina di bedo ya atama. Ayango piti pido. Ayango aya bido. Baymano ne pata bidoma tu basaka twalare. Amboy makan chimon dan lupyo mamare aya pipa. Ayan china nila. The Garodi Baymando along Tibare, Shalomonga Baymando, Patama Baymango Shalomon Salkere. Dudia Baymango Ziruba Bilaruga, Ala Pianle Tisalkere. Di Yaguwe, Hero Maha Heroga, Piambido, Pipi Mumangere. No? General di Shean Criminal Kanji Nepang and say Yaso, you know. Heroga, di Dudia Baymango, Pianle, Pipi Mumangere, a Chingalaga, Lizard Champion Lalu Yora. The girl hero. A puega Yuda Lumuri go chillun Yuda Lumuri Bada Taya Aya Atomia Tare Baymando Turuga Duce Pidaru Ala Piambiroma Tatanana Piao Lupida Mahobu Adigaro through Oza Ana Timye etwe Badaine Patayin Hala Amatama Nalonda Nunyane Badaine Patalushi Ablu Comle Ayango say Atatane Jurigu Tapelene Tuga Napa told a season and in it, Baymando, Balutabi swing. Tatanana looked happy that Pipa. So I look at out on Yamare, Julu Muri ye. Nanga ya Taukan Mugo, Herone 2 years in Nizeka, a time that the Kuti, Naya Yagere Swile, Mamabu Pipa. So the Dima, the better of the out look your Pukuale, Julu Muteka, Julu Muti out pity at Twitch to let Julu Muti out PP. Julu Mu dine, Tambo Tare, Yanure. Baymando never to be a shima la bidoma to got Chimwanka Puena Pipa. Ekama, a bang at Nima, a shin sugar 2 Bapian Biole. Yeshu Piaga. Yeshuga. E. Giswado, Tai Sound Dugu, Tin the Yakunia. Mepio Machabe, Chow the Kupo ma, the Ku, Mati Mania so bidoma. A shin sugar Piampiora Pipa. The girl shin shoot Piampioga is a galon ha. Edi Conase. Yoma Sibo Choki Bocho Titus. Jerusalem Baymango, Pio Chare Akama, Ice Nukapatoga, Ice Sakaga, Yeshukritoya Sakaga, Pisong Gay Bibi Pipa. Pisong Gay Bibi Pipa. Such an ordinary Biochinaga Yeshukrito Piaha Lulana Lotabi, Messina Nilu Yare Yopan Saya Kanya Tewa Mute A Shin Shoot Tisau Sichene Ayaha Ludaro Hala Messina Mamina. သူရဲ့ဝိညာဉ်ခန္ဓာကိုယ်ဒီဟူသောဓမ္မတိုက်အိမ်တော်အသင်းတော်ကိုယေရှုခရစ်တော်ဘုရားကတည်ဆောက်စေချင်တာဖြစ်ပါတယ်เนาะဒါကြောင့်ကျွန်တော်လည်းဒီနေ့ပြိုပြတ်နိုင်တဲ့မျက်မြင်ရတဲ့အရာတွေပေါ်မှာကျွန်တော်အချိန်ပေးပြီးတည်ဆောက်တာထက်ဘယ်သူမှဖြိုဖျက်လို့မရတဲ့မပြိုပြတ်နိုင်တဲ့မျက်မြင်မရသောအရာတွေကိုတည်ဆောက်တဲ့လုပ်ငန်းထဲမှာကျွန်တော်ရဲ့အချိန်တွေကျွန်တော်ရဲ့ဘန္တာတွေကျွန်တော်ရဲ့စွမ်းအားတွေကိုပေးအပ်ခြင်းအဖြစ်ပါဝင်ဆက်ကပ်တဲ့သူတွေဖြစ်ဖို့ရန်ကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်တပည့်တော်တယောက်ကအေယာကြောက်ကြီးတကားအေယာတိုက်ဆောင်ကြီးတကားလို့ပြောတဲ့အခါမှာယေရှုဖခင်ကမဖြူမချပဲကြောက်တစ်ခုပေါ်မှာတစ်ခုမတီမနေရဆိုပြီးတော့မှသူ့စကားကိုအရှင်ရှုကပြန်ပြီးတော့မှဖြေချပေးတာဖြစ်ပါတယ်အဲ့ဒါနဲ့အပိုင်းငယ်3လောက်ရောက်လာတဲ့အခါမှာဘာဖြစ်သွားလဲဆိုတော့ထို့နောက်တဲ့တန်လွင်တောင်ပေါ်မှာနော်ဗိမာန်တော်ကထွက်ပြီးတန်လွင်တောင်ပေါ်ရောက်သွားပြီဗိမာန်တော်နဲ့မလန်းမကန်းမှာရှိတဲ့တောင်လွင်တောင်ပေါ်မှာရောက်တဲ့အခါမှာကျမ်းစာမှာဘာပြောလို့ဆိုရင်ဗိမာန်တော်ရှေ့ရှုထိုင်တော်မူစဉ်
ကျွန်တော်ပြောချင်တာဗိမာန်တော်ဘက်ကိုမျက်နှာလှည့်ပြီးတော့မှခရစ်တော်နဲ့တပည့်တော်တွေကထိုင်နေတယ်အဲ့ဒီအချိန်မှာပေတရုရဲ့နော်ယာကုပ်ရဲ့ယောဟန်ရဲ့အိန္ဒြေတို့ကအရှင်ယေရှုကိုမေးခွန်းလာမေးပါတယ်သူတို့မေးခွန်းကနှစ်ချက်ပါတယ်သူတို့ကလည်းကျွန်တော်မြင်ပါတယ်စောစောတုန်းကတပည့်တော်တယောက်ပြောတဲ့စကားကိုအရှင်ယေရှုပြန်ဖြေလိုက်တဲ့အရာဟာလားဒီဤကြီးစွာသောတိုက်ဆောင်တို့ကိုသင်ဒီယခုမြင်ရ၏မဖြူမချပဲကြောက်တစ်ခုပေါ်မှာတစ်ခုမတီမနေရဆိုတဲ့အရှင်ရှုဖြေတဲ့စကားကိုကြားထားတဲ့အတွက်ကြောင့်သူတို့ကဘာပြန်မေးလဲထိုအမှုရာတို့သည်အဘယ်ကာလမှာဖြစ်မိကို၎င်းဒါတွေဘယ်တော့ဖြစ်မလဲထိုအမှုရာရှိသမျှတို့သည်ပြည့်စုံချိန်ဤသောအခါအဘယ်ပုပ္ပနမိတ်ပေါ်ထွန်းမိကို၎င်းအမိန့်တော်ရှိပါဂျူးတွေကတခုခုပြောတိုင်းမှာပုပ္ပနမိတ်အမြဲတမ်းတောင်းတတတ်တာဖြစ်ပါတယ်တခုခုဖြစ်မယ်လို့ပြောလိုက်ရင်အဲ့ဒါဖြစ်မယ်ဆိုတာနီးလာရင်ဘယ်လိုမျိုးဟာလားနမိတ်လက္ခဏာဘယ်လိုပုပ္ပနမိတ်နဲ့သိနိုင်မလဲသူတို့ကprophet ပြုချက်ပြည့်စုံဖို့ရန်အတွက်အမြဲတမ်းပုပ္ပနမိတ်တစ်စုံတစ်ခုကိုသူတို့ရှာဖွေတတ်တာဖြစ်ပါတယ်ဒါမှလည်းတပည့်တော်တွေကဟာလားယူဒလူမျိုးများပီပုပ္ပနမိတ်ကိုအမတန်မှအလေးထားတဲ့သူမျိုးများပီဘာပြောလဲထိုအမှုရာတို့သည်အဘယ်ကာလမှာဖြစ်မလဲထိုအမှုရာရှိသမျှတို့သည်ပြည့်စုံခြင်းဤသောအခါအဘယ်ပုပ္ပနမိတ်ပေါ်ထွန်းမလဲဆိုပြီးတော့မှအရှင်ယေရှုကိုသူတို့ကလာပြီးတော့မှဟာလားမေခွန်းထုတ်တာဖြစ်ပါတယ်အဲ့ဒီမေခွန်းကိုအရှင်ယေရှုအဖြေပေးခြင်းကနေတဆင့်ဒီနေ့ကျွန်တော်တို့လေ့လာမဲ့တန်လွင်တောင်ဟောပြောချက်တန်လွင်တောင်ဆုံးမဩဝါဒတန်လွင်တောင်ဒေသနာဆိုတဲ့အကြောင်းအရာပေါ်ထွက်လာတာပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာကတတိချက်စီချင်တာကခရစ်တော်သည်တန်လွင်တောင်ပေါ်မှာထိုင်နေယေရုရှလင်ဗိမာန်တော်ကိုမျက်နှာမူရင်းနဲ့ဟောတဲ့တရားဟောချက်ဖြစ်တယ်ဒါကြောင့်ဒီတန်လွင်တောင်ဒေသနာမှာပါသမျှအရာအလုံးဟာပြောမယ်ဆိုလို့ရှိရင်ဂျူးလူမျိုးနဲ့ပဲအဓိကပတ်သက်တဲ့အရာဖြစ်ပါတယ်အသင်းတော်ခေတ်နဲ့ပတ်သက်တဲ့အရာမဟုတ်ဘူးเนาะချီဆောင်ချင်းနဲ့ပတ်သက်တဲ့အရာမဟုတ်ဘဲနဲ့အထူးသဖြင့်ဂျူးလူမျိုးနဲ့ပတ်သက်သောအရာဘေးဒဏ်ကြီးကာလနဲ့ပတ်သက်သောအရာเนาะကျွန်တော်တို့ဒီတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်တော့ဒုတိယအကြိမ်ကြွလာခံဒီမှာဖြစ်ပျက်မဲ့အရာတွေနဲ့ပတ်သက်ပြီးအရှင်ရှုပြောဆိုနေတယ်ဆိုတာကိုကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ဆိုတော့ဒီကနေကျွန်တော်အချက်၄ချက်ကျွန်တော်ပေးချင်ပါတယ်နံပါတ်1အချက်ကဘာလဲဆိုရင်ဤဟောပြောချက်ကိုတဲ့အခြားကျမ်းစာများဤအလင်းအောက်တွင်လေ့လာဖို့လိုပါတယ်တဲ့ပြန်ပြောမယ်ဤဟောပြောချက်ဆိုတာအခုခရစ်တော်မာကု73မှာပြောနေတဲ့နော်တန်လွင်တောင်ဒေသနာတန်လွင်တောင်ဆုံးမဩဝါဒတန်လွင်တောင်ဟောပြောချက်ကိုသူ့ကြီးပဲမထားဘဲနဲ့မာကု73ကိုမာကု73တီးတန့်ကြီးပဲမထားဘဲနဲ့မာကု73ကိုဖြစ်နိုင်မယ်ဆိုရင်တမန်ကျမ်းစာ66ကျမ်းရဲ့အလင်းရောင်အောက်မှာကျွန်တော်တို့လေ့လာဖို့လိုအပ်ပါတယ်အထူးသဖြင့်တော့ဒံယေလအနာဂတ်ကျမ်းနဲ့ရှင်တွဲပြီးလေ့လာရင်တော့အယံကိုပဟဇာတာဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဘာလို့လဲဆိုတော့မာကု73ပိုက်ငယ်14မှာဆိုရင် prophet ဒံယေလဟောသည့်အတိုင်းဖြည့်ဆည်းတတ်သောယွန်ရှာပွေသောအရာသည်မနေသင့်သောအရာ၌စိုက်နေသည်ကိုသင်တို့မြင်ရလျင်ကျမ်းစာကိုကြည်သောသူသည်နားလေပါစေထို့သောမြင်ရလျင်ယူဒပြည်၌ရှိသောသူတို့သည်တောင်ပေါ်သို့ကြီးကြစေလို့ပြောပါဆိုတော့အဲ့ဒီအရာကဘာမှကျွန်တော်တို့တွေ့နိုင်လဲဆိုရင်ဒံယေလနဂတိကျမ်းအခန်းကြီး9အပိုက်ငယ်20နဲ့ခွန်ကျွန်တော်အဲ့ကျမ်းချက်လေးဖတ်ပေးချင်ပါတယ်ဒံယေလအနာဂတိကျမ်းအခန်းကြီး9အပိုက်ငယ်20နဲ့ခွန်ယွန်ရှာပွေသောအရာ၏အထွတ်ပေါ်သို့ဖြည့်ဆည်းသောသူသည်ရောက်၍စီရင်ဆုံးဖြတ်သောတုတ်တင်ပယ်ရှင်းခြင်းသည်ပျက်စီးအပ်သောသူတို့ကိုမလွှမ်းမိုးမိတိုင်အောင်ထိုသို့ဖြစ်လိမ့်မည်ဟုကြားပြော၏အမှတွေ့ရပါလိမ့်မယ်နောက်ပြီးတော့မှဒံယေလအနာဂတ်ကျမ်းခန်းကြီး7အမှကျွန်တော်ဘာဖော်ပြပေးခြင်းလဲဆိုရင်အပိုက်ငယ်17လောက်မှာနေ့ရက်အစဉ်ပြုသောဝတ်ကိုပယ်ရှင်း၍ဖြည့်ဆည်းတတ်သောယွန်ရှာပွေသောအရာသည်ပေါ်လာပြီးမှအရက်1290ကြာမည်အဲ့မှာဒံယေလ7အပိုက်ငယ်7ကိုကျွန်တော်ဖတ်သွားတာဖြစ်ပါတယ်ဆိုတော့ဒီဒံယေလအနာဂတ်ကျမ်းမှာပြောသွားတဲ့အရာတွေကဘာတွေလဲဆိုရင်မာကု73ထဲမှာအရှင်ယေရှုရဲ့ prophet ပြုချက်အရှင်ယေရှုရဲ့တန်လွင်တောင်ဒေသနာထဲမှာပါတဲ့အကြောင်းအရာတွေနဲ့
ဆက်ဆက်နေတယ်တနည်းအားဖြင့်အရှင်ရှုကိုတော်ဖျားကိုတော်တိုင်ကဒိုင်လအနာဂတ်ကျမ်းကိုပြန်လဲကိုးကားပြီးတော့တပည့်တော်တွေကိုတုံသင်နေတဲ့အရာဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်တန်လွင်တောင်ဒေသနာကိုဂဂနနသဘောပေါက်ခြင်းနဲ့ဆိုရင်ဒိုင်လအနာဂတ်ကျမ်းနဲ့ရှင်တွဲပြီးလေ့လာခြင်းဟာထိရောက်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းတာဖြစ်ပါတယ်ကဲနံပါတ်1ကိုတော့ကျွန်တော်ဘာဖော်ပြပေးခြင်းလဲဆိုရင်နံပါတ်2အနေနဲ့ကဤဟောပြောချက်เนาะတန်လွင်တောင်ဒေသနာကိုကျွန်တော်ပြောချင်တာဖြစ်ပါတယ်ဤဟောပြောချက်ဤလက်တွေ့ကျင့်သုံးရမည့်အရာများကိုမြင်တွေ့ရမည်ဆိုလို့ချင်တာကျွန်တော်လည်းမကြာခဏပြောဘူးပါလေ interpretation without application is abortion เนาะတမန်ကျမ်းစာကိုအ내တော့လှပသေးတတ်စွာပြန်နေအောင်ဖွင့်တတ်ပေမဲ့လက်တွေ့ကျင့်သုံးမှုမပိုင်ရင်တော့အဲ့ဒါကကိုဝင်ပြက်ကြတာတားလျှော့တာနဲ့အတူတူပဲဆိုလို့ချင်တာမှန်ပါတယ်ဒိုင်လအနာဂတ်ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး73ကိုတပိုက်ချင်းပဲဖြစ်ဖြစ်စကလုံးတစ်လုံးချင်းစီပဲဖြစ်ဖြစ်စာသားတစ်ခုချင်းစီကိုပဲဖြစ်ဖြစ်လေးလေးနက်နက်နိုင်နိုင်ချွတ်ချွတ်ခရီးစစ်တွင်းချအ내ပြန်နိုင်ပါအောင်တော့ကျွန်တော်တို့21ရာစုခရိယန်တယောက်အနေနဲ့လက်တွေ့ကျင့်လဲကျင့်သုံးစရာမပါဘူးဆိုရင်တော့ကျွန်တော်တို့ရဲ့အ내ပြန်ဆိုခြင်းဟာအချီးနီးလို့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဒါကြောင့်ကျမ်းစာကိုအ내ဖွင့်နိုင်တာကောင်းပါတယ်ဒါပေမဲ့ကျမ်းစာအ내ဖွင့်ခြင်းရဲ့နောက်ွယ်မှာလက်တွေ့ကျင့်သုံးစရာရှိဖို့လိုအပ်ပါတယ်ဒါဆိုရင်ဒီတန်လွင်တောင်ဟောပြောချက်တန်လွင်တောင်ဒေသနာမှာလက်တွေ့ကျင့်သုံးရမယ့်အရာတွေရှိနေတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီတန်လွင်တောင်ဒေသနာကိုလေ့လာတဲ့အခါမှာလက်တွေ့ကျင့်သုံးတဲ့သင်ခန်းစာယူစရာအချက်ကိုမြင်တွေ့တဲ့အထိကျွန်တော်တို့ကလေ့လာတတ်ဖို့ဖြစ်ပါတယ်ဒါကြောင့်ယေရှုခရစ်တော်ဘုရားကဒီတန်လွင်တောင်ဒေသနာကိုနော်ခုနစောစောကပေတရုတို့ယာကုပ်တို့ယောဟန်တို့အိန္ဒြေတို့၄ယောက်ကလာမေးတာဟုတ်ဒါတွေဘယ်တော့ဖြစ်မှာလဲဒါတွေဖြစ်ခါဒီမှာဆိုဘာပုပ္ပနမိတ်တွေဖြစ်မလဲလို့လာမေးတဲ့အခါမှာအရှင်ရှုကပြန်ဖြေရတာနော်အရှင်ရှုဖြေတဲ့အခါမှာတနည်းအားဖြင့်ပြောမယ်ဆိုရင်အာယုံထွေပြားမှုကိုရှင်းပြခြင်းတသက်မဟုတ်တပည့်တော်တွေဟလာတို့လောယုံထင်ကြောင်းထင်ဟိုထင်ဒီထင်ဖြစ်နေတဲ့အရာကိုရှင်းပြခြင်းတသက်နဲ့အရှင်ရှုကပြောတာမဟုတ်ဘူးနောက်တပည့်တော်တွေရဲ့ဆက်စုလူမှုကိုနှုတ်ပိတ်ခြင်းတဲ့အတွက်ကြောင့်လေခရစ်တော်ကဒီတန်လွင်တောင်ဒေသနာကိုဝေငှတာမဟုတ်ဘူးနော်တကယ်တော့ခရစ်တော်ကတန်လွင်တောင်ဟောပြောချက်တန်လွင်တောင်ဒေသနာအားဖြင့်ပေးခြင်းတဲ့အရာလက်တွေ့ပေးခြင်းတဲ့အရာနှစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုရင်တပည့်တော်များအနေနဲ့တပည့်တော်လို့ပြောတဲ့အခါမှာအဲ့ဒီခေတ်တုန်းကရှိခဲ့တဲ့တပည့်တော်များသာမကအခုအသင်းတော်ခေတ်မှာရှိတဲ့ကျွန်တော်တို့ကိုယ်တိုင်ကိုပေါ့နော်ကျွန်တော်တို့ကတော့ indirect အနေနဲ့သင်ခန်းစာယူဖို့ဘာအတွက်လဲအနာဂတ်ကိုရင်ဆိုင်တဲ့အခါမှာဒီအရာတွေကကျွန်တော်တို့ကိုအထောက်အကူပေးပါတယ်ပြီးတော့နေ့ရက်ချိန်ခါအလွဲမှန်မှန်ဖို့ခရစ်တော်ရဲ့ဒီတန်လွင်တောင်ဒေသနာကကျွန်တော်တို့ကိုတတိပေးတာဖြစ်ပါတယ်ခရစ်တော်ကြွလာမယ့်နေ့ရက်ကိုနော်သင်္ချာသဘောတရားအရာအတိအကျတွက်ချက်ပြီးနေ့တွေလတွေရက်တွေအတိအကျနဲ့တွက်ချက်ပြီးစောင့်ဆိုင်တာမျိုးမလုပ်ဖို့နော်အနာဂတ်ကိုဘုရားသခင်အလိုတော်တိုင်းမှန်ကန်စောင့်ဆိုင်တတ်ဖို့ရန်အတွက်ဒီတန်လွင်တောင်ဒေသနာကအထောက်အကူပြုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဆိုတော့တန်လွင်တောင်ဒေသနာမှာဘာတွေ့ရလဲဆိုရင် take heed မြန်မာမှာတော့တတိပြုကြလောဆိုတဲ့အရာက၄ချိန်၄ခါတိုင်ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်အဲ့ဒါလေးတွေဖတ်ပြချင်တယ်အဲ့ဒါကတော့ကျွန်တော်တို့တန်လွင်တောင်ဒေသနာကိုလေ့လာခြင်းအဖြစ်ကျွန်တော်တို့အတွက်လက်တွေ့ကြတဲ့လက်တွေ့ဆန်တဲ့လက်တွေ့လှုပ်ဆောင်ရမယ့်အရာတွေပဲဖြစ်ပါတယ်ပထမတစ်ခုကမာကု73အပိုက်ငယ်9ကိုကျွန်တော်ဖတ်ချင်ပါတယ်ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး73အပိုက်ငယ်9ယေရှုကလည်းသင်တို့ကိုအဘယ်သူမျှမလှဲ့ဖျားစေခြင်းကတတိပြုကြလောပထမတတိပြုကြလောကဘာလဲဆိုရင်မင်းတို့ကိုဘယ်သူမှမလှဲ့ဖျားစေနဲ့မှန်ပါတယ်အခုလိုကာလကအရှင်ရှုပြောတဲ့ကာလတော့မရောက်သေးပါဘူးအရှင်ရှုပြောတဲ့ကာလဆိုတာဗိဒ္ဓံကြီးကာလထဲမှာဖြစ်မဲ့အရာအခုအသင်းတော်ခေတ်နှောင်းပိုင်းမှာတောင်မှဗိဒ္ဓံကြီးကာလထဲမှာတွေ့ကြုံရမယ့်ပုံရိပ်မျိုးတွေမဆူဆူတော်ရှိဟာလားတရားမှာတရားလုံးစိပတ်စိထပ်တူထပ်မြမကြရင်တောင်မှအတိုင်းတာတစ်ခုထိတော့ကျွန်တော်တို့ပတ်ဝန်းကျင်မှာကျွန်တော်အနီးအနားမှာနေရာယူဆပြုတ်ပြီးဆိုတာကျွန်တော်ဒီနေ့
ဖော်ပြပေးခြင်းပါတယ်ဒါကြောင့်လှည့်ဖျားတတ်တဲ့သူတွေကိုကျွန်တော်ဘာလို့လို့လဲတတိထားဖို့လိုပါတယ်အခုလဲ21ရာစုကတ်ယောဂဘေးနဲ့အတူလှည့်ဖျားမှုတွေကနေရာတကာမှာပေါ်နေပြီဖြစ်ပါတယ်လှည့်ဖျားနေကြတယ်အမျိုးမျိုးဟုတ်လားအမျိုးမျိုးဟောပြောနေကြတယ်အမျိုးမျိုးတမန်ကျမ်းစာအတိတ်ပဲဖွင့်နေကြတယ်အဲ့ဒါတတိထားဖို့နောက်အပိုက်ငယ်9မာကု73ပိုက်ငယ်9မှာတင်တို့သည်ကိုတတိပြုကြလော့အကြောင်းမူကားတင်တို့ကိုလွှတ်ယုံသို့အနှံကြလိမ့်မည်တရားစက်တို့၌ရိုက်ကြလိမ့်မည်ထိုသူတို့အားတတ်သေးဖြစ်မိအကြောင်းတင်တို့သည်ဝင်မင်းရှင်ပြန်ထံသို့ငါကြောက်ရောက်ကြလိမ့်မည်တွေ့လားဒီမှာလည်းထပ်ပြောတယ်မင်းတို့ကိုတဲ့မင်းတို့ကိုတတိပြုတဲ့မင်းတို့ကိုဖမ်းပြီးတော့မှလွှတ်ယုံတွေဟာလားတရားစက်တွေကိုခေါ်သွားမယ်ပြီးတော့မှဟာလားဒီဝင်မင်းတွေရှင်မင်းတွေစီမှာတတ်သေးခံရလိမ့်မယ်ကိုတတိပြုပါကျွန်တော်ပြောချင်တာကဒီလိုမျိုးဖန်စီရိုက်နှက်ပြီးတော့မှဟာလာတရားရုံးအပုခံရတဲ့အဖြစ်အပျက်မျိုးတွေနော်ဒါကဓာတ်ရိုက်ကတော့ဗေဒန်ကြီးကာလဒါပေမဲ့သဝိုက်တော်နီးနဲ့လည်းဒီအသင်းတော်ခေနှောင်းပိုင်းမှာမဆူဆိုရှိဂျိုကြားဆိုသလိုဖြစ်တက်တယ်ဖြစ်နေတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကဲနောက်ထပ်တစ်ခုတတိပြုရမယ့်အရာအပိုက်ငယ်23မာကု73:23မှာတင်တို့သည်တတိပြုကြလော့ထိုအကြောင်းအရာရှိသမျှတို့ကိုငါပြောနှစ်ပြီအမှတွေ့လိမ့်မယ်နော်တင်တို့သည်တတိပြုကြလော့အဲ့ဒါကတော့ဗာလဲဆိုရင်အပိုက်ငယ်21-22လောက်ကကြည့်တဲ့အခါမှာခရစ်တော်ရဲ့အယောင်ကိုဆောင်တဲ့သူနဲ့မိစ္ဆာပရောဖက်တွေပေါ်ထွန်းမယ်ဆိုတဲ့အကြောင်းဖြစ်ပါတယ်ကဘာနဲ့အနှံ့မှာအရှင်ရှုဖျားကဲ့သို့ဝိလုံကြီးဝစ်မုတ်စိတ်ဖားဖားကြီးထားပြီးတော့မှမိမိတို့အရှင်ရှုဆိုပြီးတော့မှကျင်ညာပြီးတော့မှနောက်ပါတပည့်တွေကိုစုဆောင်းပြီးတော့မှကဘာမြေကြီးပေါ်မှာဟောပြောသွန်သင်နေတဲ့ဘာသာရေးဆရာတွေမြောက်များစွာပေါ်ထွက်နေတာဖြစ်ပါတယ်ဒါလည်းကျွန်တော်ဘာလို့ရမလဲတတိပြုရမယ့်အရာတစ်ခုဖြစ်တယ်နောက်အပိုက်ငယ်33မှာတော့ထိုအချိန်ကာလသည်အချိန်၌ရောက်ပြီကိုသင်တို့မသိသောကြောင့်တတိပြု၍ဆုတောင်းလဲစောင့်နေကြလော့အမှလည်းတွေ့လိမ့်မယ်နော်ခရစ်တော်ဘယ်အချိန်ကြွလာမယ်ဆိုတာကျွန်တော်မသိဘူးအားကြောင့်ဘာလို့ရလဲတတိပြုပြီးတော့ဆုတောင်းပြီးစောင့်နေပါအားကြောင့်ဒီထဲမှာခရစ်တော်ယေရှုဖျားတပည့်တော်၄ဦးရဲ့မေးခွန်းကိုအဖြေပေးရင်းနဲ့အရှင်ယေရှုတန်လွင်တောင်ဒေသနာမှတဆင့်တပည့်တော်တွေကိုလက်တွေ့ကျင့်သုံးမဲ့အရာပေးလိုက်တဲ့အရာကဘာလဲဆိုရင်တတိပြုပါပြောချင်တာကဟလာအညာမလွင်နဲ့သူများလိန်တိုင်းမယုံနဲ့သူများစီယုံတိုင်းမပြော့ပြောင်းပြီးတော့မှသူများနောက်ကိုမပါသွားနဲ့နော်ကြားသမျှမြင်သမျှအရာအလုံးကိုနှုတ်ကပတ်တော်နဲ့ချိန်ထိုးနှုတ်ကပတ်တော်နဲ့ပိုင်းခြားနော်နှုတ်ကပတ်တော်နဲ့မညီရင်ကျွန်တော်လက်ခံဖို့မဖြစ်နိုင်ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်နောက်ဆုံးသောကာလမှာစာရမဏဟာသူ့ရဲ့အချိန်နာရီဟာအမတန်မှတူတောင်းနေပြီဆိုတာကိုသိတဲ့အတွက်ကြောင့်ကြံကျွန်းတဲ့အနှဲငယ်သောအချိန်နာရီမှာစာရမဏဟာမီးကုံရမ်းကုံအလုတ်လုတ်ပြီးလူတွေကိုမှားယွင်းတဲ့တုံ့တင်မှုတွေအားဖြင့်ဖျားနဲ့ဝေးတဲ့ဝေးအောင်အသင်းတော်နဲ့ဝေးတဲ့ဝေးအောင်လှုပ်ဆောင်နေပြီဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ပြန်ပြောမယ်ဆိုရင်တန်လွင်တောင်ဟောပြောချက်တန်လွင်တောင်ဒေသနာကကျွန်တော်တို့ကိုလက်တွေ့ကျင့်သုံးရမယ့်အရာတွေကိုမြင်စေချင်တာဖြစ်ပါတယ်အဲ့လက်တွေ့ကျင့်သုံးရမယ့်အရာကတော့အဓိကအားဖြင့်တော့ဟာလာကျွန်တော်တို့ဗာလဲဆိုရင်တတိပြုရမယ့်အရာဖြစ်ပါတယ်နော်လှည့်ပြားခြင်းတွေကိုတတိပြုရမယ်ခရစ်တော်အယောင်ဆောင်တဲ့သူတွေကိုတတိပြုရမယ်နော်ကျွန်တော်တို့ဟာလာသူများတွေကျွန်တော်တို့ကိုရိုက်ပုတ်ပြီးတော့မှတရားစက်ကိုအနှံနိုင်တဲ့အနေအထားရှိတယ်ဆိုတာကိုတတိပြုရမယ်ပြီးလို့ရှိရင်ကြွလာခြင်းနေ့ရက်ကိုတတိပြုဆုတောင်းပြီးစောင့်ရမယ်ဆိုတဲ့အရာတွေကိုဒီနေရာမှာယေရှုခရစ်တော်ဘုရားကတုံသင်နေတာဖြစ်ပါဟုတ်ပြီလားဆိုကျွန်တော်နောက်တစ်ခုဆက်ကြည့်အောင်နံပါတ်3ချက်တစ်ချက်မှာတော့ဘာကိုကျွန်တော်ဖော်ပြပေးခြင်းလဲဆိုရင်ဤဟောပြောချက်ပါယူဒပတ်ဝန်းကျင်ကိုမျက်ခြေမပြတ်ပါနဲ့ဒီတန်လွင်တောင်ဒေသနာမှာပါတဲ့တန်လွင်တောင်ဆုံးမဩဝါဒမှာပါတဲ့တန်လွင်တောင်ဟောပြောချက်မှာပါတဲ့ဟာလာဂျူးအက်စမော့စဖီးယားပေါ့နော်ယူဒလူမျိုးတွေနဲ့ပတ်သက်တဲ့လေထုကြီးကိုမိတ်ဆွေမမေ့လိုက်ပါနဲ့ကျွန်တော်ပြောပြီးပြီလေခရစ်တော်သည်တန်လွင်တောင်ပေါ်မှာထိုင်နေ
မျက်နာကယေရုရှလင်ဗိမာန်ကိုကြည်ရင်းနဲ့သူကတန်လွင်တောင်ဒေသနာကိုဟောပြောနေတာဖြစ်တယ်။ဒါကြောင့်တန်လွင်တောင်ဒေသနာဟာအဓိကအရှင်ရှုလိပ်မူတတ်တဲ့ကြားနာသူပရိသတ်ဟာဂျူးတွေအတွက်ပဲဖြစ်ပါတယ်။အားကြောင့်အပိုက်ငယ်9နဲ့6မှာမာကု73အပိုက်ငယ်9နဲ့6မှာဆိုရင်နော်ခရစ်တော်ဘာပြောလဲငါအယောင်ကိုဆောင်၍ပေါ်လာသဖြင့်နော်ဒီခရစ်တော်အတုအယောင်တွေပေါ့နော်ဒီခရစ်တော်ဆိုတဲ့ဝေါ်ဟာရကိုနှစ်သက်ပြီးတော့လက်ခံတာခရစ်တော်ကိုမျှော်လင့်တာခရစ်တော်ဆိုတဲ့အခေါ်အဝေါ်အသုံးနှုန်းကိုဟာလာဘယ်လိုခေါ်မလဲလက်ခံပြီးတော့မှခေါ်ဝေါ်ရဲဆိုတာဂျူးပိတ်သက်အတိုင်းဝိုင်းပဲဖြစ်တယ်။ဒါကြောင့်ငါ၏အယောင်ဆောင်ကိုဆောင်၍ငါ၏အယောင်ကိုဆောင်၍ပေါ်လာသဖြင့်လို့ပြောတဲ့အတွက်ကြောင့်ဒီခရစ်တော်အတုခရစ်တော်အစစ်မှန်မဟုတ်တဲ့သူတွေဟာဘယ်မှာပဲပေါ်လာမလဲဆိုရင်ဒီယူဒလူမျိုးအတိုင်းဝိုင်းကြားထဲမှာပဲပေါ်လာမှာဖြစ်ပါတယ်။နောက်အပိုက်ငယ်6မှာပါတဲ့လွတ်ယုံတို့အနံမဲတရားစက်တို့နဲ့ရိုက်မယ်ဆိုတာအဲ့လွတ်ယုံတို့တရားစက်တို့ဆိုတာလေယူဒအက်စမောစဖီယာနဲ့ပတ်သက်တဲ့အသုံးနှုန်းတွေဖြစ်ပါတယ်နော်ယူဒလွတ်ယုံယူဒတရားစက်နော်နောက်အပိုက်ငယ်14မှာဆိုလဲယူဒပြည်၌ရှိသောသူတို့တောင်ပေါ်သို့ပြေးပါအမှလည်းယူဒပြည်အဲ့ဒါကြောင့်မလို့တန်လွင်တောင်ဒေသနာကိုဖတ်တိုင်းတန်လွင်တောင်ဒေသနာကိုလေ့လာတိုင်းမှာမိတ်ဆွေယူဒပရိသတ်နော်ယူဒလူမျိုးတွေရဲ့လေထုယူဒလူမျိုးတွေရဲ့ atmosphere ကိုမိတ်ဆွေမျက်ခြေမပြတ်ပါနဲ့ပြောချင်တာတန်လွင်တောင်ဒေသနာသည်အသင်းတော်ကိုဓာတ်ရိုက်ဟောနေတာမဟုတ်ပါတန်လွင်တောင်ဒေသနာသည်အသင်းတော်ခေတ်မှာရှိတဲ့ယုံကြည်သူတွေကိုဝေငှနေတဲ့ဒေသနာမဟုတ်ပါတန်လွင်တောင်ဒေသနာဟာတန်လွင်တောင်ဟောပြောချက်ဟာဘေးဒဏ်ကြီးကာလမှာဖြတ်တန်းရမယ်ဖြတ်ကျော်ရမယ်ယူဒလူမျိုးတွေကိုအရှင်ရှုကအဓိကဥတီပြီးတော့ဟာလာလိပ်မူထားပြီးတော့မှဟောပြောနေတယ်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ဒီအရာမှာကျွန်တော်တို့လွဲမားစွာအဓိပ္ပာယ်မကောက်ယူမိဖို့ကျွန်တော်ဖော်ပြပေးချင်ပါတယ်ဟုတ်ပြီနံပါတ်4ချက်တစ်ချက်မှာကျွန်တော်ဗာတွေ့ရလဲဆိုရင်ဒီရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး73ထဲမှာကျွန်တော်တွေ့ရတဲ့ဟာပေါ့နော်မာကု73ထဲမှာတွေ့ရတဲ့အဖြစ်ဖြစ်တွေနော်သူကကြည့်မယ်ဆိုရင်38ပိုက်လောက်ရှိတယ်အဲ့ဒါအားလုံးကဤအခန်းကြီး73ကဘေးဒဏ်ကြီးကာလဟုခေါ်ဝေါ်သောအချိန်ကာလကိုဖော်ညွှန်းနေပါသည်ဒါကြောင့်ကျွန်တော်အရင်ကျမ်းစာသင်တဲ့အခါမှာအမြဲတမ်းပြောခဲ့ပါတယ်ခရစ်ဝင်ကျမ်း4ကျမ်းထဲမှာ Synoptic Gospel လို့ခေါ်တဲ့အမြင်တူခရစ်ဝင်ကျမ်းတွေမဿဲမာကုလုကာ3ကျမ်းကပြောတဲ့အရာအားလုံးဟာခရစ်တော်ရဲ့ဒုတိယအကြိမ်ကြွလာခြင်းကိုရည်ညွှန်းပြီးတော့မှပြောနေတာဖြစ်ပါတယ်အခုဒီမာကု73မှာပါတဲ့အရာမျိုးပေါ့နော်လုကာမှာလည်းရှိတယ်မဿဲမှာလည်းရှိတယ်ဒီခရစ်ဝင်ကျမ်း4ကျမ်းထဲမှာပထမခရစ်ဝင်ကျမ်း3ကျမ်းကခရစ်တော်ရဲ့ဒုတိယကြိမ်ကြွလာခြင်းကိုအဓိကသွန်သင်ပြီးတော့ရှင်ယောဟန်ခရစ်ဝင်ကျမ်း1ကျမ်းရှင်ယောဟန်ခရစ်ဝင်ကျမ်း1ကျမ်းထဲမှာတော့မှယောဟန်ခရစ်ဝင်ကျမ်းအခန်းကြီး14အပိုက်ငယ်1ကနေ3လောက်4မှာနော်ငါအဘရဲ့အိမ်မှာနေစရာအခန်းကြီးရှိတယ်ဆိုတော့အရှင်ရှုပြောတဲ့ကျမ်းစာသားသာလင်ခြီဆောင်ခြင်းကိုရည်ညွှန်းပြီးတော့မှအရှင်ရှုကဖော်ပြနေတဲ့ကျမ်းချက်ဖြစ်ပါတယ်ကျွန်တော်ပြောချင်တာကခရစ်ဝင်ကျမ်း4ကျမ်းထဲမှာခြီဆောင်ခြင်းအကြောင်းပြောတဲ့ခရစ်ဝင်ကျမ်းဆိုလို့ရှင်ယောဟန်ပဲရှိတယ်ကျန်တဲ့မဿဲမာကုလုကာကတော့ second coming နဲ့ပတ်သက်ပြီးတော့ပဲသူကအကျယ်တဝင့်ပြောနေတာဖြစ်ပါတယ်ဆိုတော့ဒီမှာအခုလေမာကု73မှာတွေ့ရတဲ့အကြောင်းအရာတွေအားလုံးဟာဘေးဒဏ်ကြီးကာလလို့ခေါ်ဝေါ်တဲ့အချိန်ကာလကိုပဲဖော်ညွှန်းနေတာဖြစ်ပါတယ်နော်အဲ့ဒါကြောင့်မလို့ဒီဘေးဒဏ်ကြီးကာလနဲ့ပတ်သက်ပြီးတော့မှသူတို့သုံးနှုန်းနဲ့ဟလာအသုံးနှုန်းလေးတွေကိုကျွန်တော်တစ်ချက်လောက်ဖော်ပြပေးခြင်းပါတယ်အဲ့ဒါကဘာလဲဆိုရင်ယေရမိအနာဂတ်ကျမ်းခန်းကြီး30အပိုက်ငယ်9မှာယေရမိ30တမန်ကျမ်းစာကဘလို့သုံးနှုန်းလဲဆိုရင်အလိုလေထိုနေ့ရဲ့ကာလခိုင်းတိုင်းစရာမရှိကြီးသောနေ့ရဲ့ဖြစ်၏ယာကုပ်အမျိုး၌အမှုရောက်သောနေ့ဖြစ်၏တို့ရာတွင်
သူတို့သည်ကယ်တင်ခြင်းသို့ရောက်ကြလိမ့်မည်အထူးသဖြင့်ယာကုပ်အမျိုး၌အမှုရောက်သောနေ့ရက်ဖြစ်၏ဒါကြောင့်ဗိဒံကြီးကာလကို prophet ယေရမိကသူ့ရဲ့အနာဂတ်ကျမ်းထဲမှာဘလို့စကားလုံးနဲ့သုံးနှုန်းထားလဲဆိုရင်ယာကုပ်အမျိုး၌အမှုရောက်သောနေ့ရက်ဒါကြောင့်ဗိဒံကြီးကာလမှာတကယ်တမ်းဟာလားဘလို့ခေါ်မလဲဗိဒံကြီးကိုမှုန်တိုင်းနဲ့တင်စားမယ်ဆိုရင်မှုန်တိုင်းရဲ့ဗဟိုချက်နဲ့တကယ်ထိမဲ့နေရာဟာအစ္စရေးနိုင်ငံအစ္စရေးလူမျိုးပဲဖြစ်တယ်ဒါကြောင့်ဗိဒံကြီးကာလတကယ်တော့ဣသေလလူမျိုးတွေအဓိကဒုက္ခရောက်မဲ့အချိန်ကာလတွေဖြစ်ပါတယ်နော်တကဘာလုံးအတိုင်းအတာနဲ့ရိုက်ခတ်မှုရှိတာမှန်ပေမဲ့တကယ်နော်ခါတီးဟာလားလွတ်လူးနေအောင်ခံရမဲ့လူအုပ်စုကတော့အစ္စရေးလူမျိုးတွေဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တယ်။နောက်ဇေဗနိအနာဂတ်ကျမ်းအခန်းကြီး1အပိုင်ငယ်15ကနေ18ကျွန်တော်တစ်ချက်လောက်ကျွန်တော်ဖတ်ပြချင်ပါတယ်။ထိုနေ့သည်အမျက်ထွက်သောနေ့စင်းရဲပူပန်ခြင်းကိုခံရသောနေ့တုတ်တင်ပယ်ရှင်းဖြစ်စည်းရာနေ့အလင်းကွယ်၍မှောင်မိုက်သောနေ့မိုးအုပ်၍ထူထပ်သောမှောင်မိုက်ဖုံးလွှမ်းသောနေ့ခိုင်ခန့်သောမြို့မြင့်သောရဲတိုက်တို့တစ်ဖက်၌တဘိုးမှုတ်၍ကြွေးကြော်ရာနေ့ဖြစ်၏သူတို့သည်ထာဝရဘုရားကိုပြစ်မှားသောကြောင့်သူတို့ကိုငါညှင်းဆဲသဖြင့်မျက်စိမမြင်သောသူကဲ့သို့တွားကြလိမ့်မည်သူတို့အသွေးကိုမြေမုတ်ကဲ့သို့သွန်း၍အသားကိုလည်းမစင်ကဲ့သို့မှတ်ကြလိမ့်မည်ထာဝရဘုရားအမျက်ထွက်တော်မူသောနေ့၌သူတို့ရွှေငွေသည်သူတို့ကိုမကယ်တင်နိုင်ရာဒေါသအမျက်တော်မီးသည်တပြည်လုံးကိုလောင်လိမ့်မည်ပြည်သူပြည်သားအပေါင်းတို့ကိုအလင်းအမြန်စီရင်၍အကုန်အစင်တုတ်တင်ပယ်ရှင်းတော်မူလိမ့်မယ်လို့ပြောပါတယ်အမှဗိဒံကြီးကာလနဲ့ပတ်သက်ပြီးတော့မှဇေဖနိကသုံးထားတဲ့အသုံးအနှုန်းတွေကဘာတွေတွေ့ရလဲအမျက်ထွက်သောနေ့စင်းရဲပူပန်ခြင်းကိုခံရသောနေ့တုတ်တင်ချက်စီးရာနေ့အလင်းကွယ်၍မှောင်မိုက်သောနေ့မိုးအုပ်၍ထူထပ်သောမှောင်မိုက်ဖုံးလွှမ်းသောနေ့ခိုင်ခန့်သောမြို့မြင့်သောရဲတိုက်တို့တစ်ဖက်၌တဘိုးမှုတ်၍ကြွေးကြော်ရာနေ့ဆိုပြီးတော့မှတမန်ကျမ်းစာကယာကုပ်အမျိုးအမှုရောက်တဲ့နေ့ရက်ကာလဒီဟုသောဗိဒံကြီးကာလကိုမတူညီတဲ့စကားလုံးမတူညီတဲ့အသုံးအနှုန်းအခေါ်အဝေါ်တွေနဲ့ဖော်ပြထားတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဆိုတော့ဒီလေးချက်ကိုကျွန်တော်ပြန်အနှစ်ချုပ်မယ်ဆိုရင်တန်လွင်တောင်ဒေသနာကိုဒိုင်လအနာဂတ်ကျမ်းနဲ့ရှင်တွဲပြီးတော့လေ့လာသင်ပါတယ်တန်လွင်တောင်ဒေသနာဟာကျွန်တော်တို့ကိုအတိတ်တညာဗဟုသုတတိုးဖို့ရန်တက်ယေရှုခရစ်တော်ဘုရားကဟောကြားနေတာမဟုတ်ဘဲနဲ့ကျွန်တော်တို့လက်တွေ့ကျင့်သုံးဖို့အနာဂတ်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့နေ့ရက်ကာလတွေကိုအတိတ်ပဲဖွင့်မမားဖို့အတိတ်ပဲကောက်မမားဖို့အနာဂတ်ကာလနဲ့ပတ်သက်ပြီးကျွန်တော်တို့ကဘုရားသခင်ပြင်ဆင်စေလိုတဲ့အနေအထားနဲ့ပြင်ဆင်တတ်ဖို့လက်တွေ့ကြကျွန်တော်တို့ကိုကျင့်သုံးစေချင်တာဖြစ်တယ်ပြီးရင်ကျွန်တော်တို့ဟာလားဒီတန်လွင်တောင်ဒေသနာကိုလေ့လာတိုင်းမှာတန်လွင်တောင်ဒေသနာရဲ့တကယ်တရားနာပိဋကအစစ်ဟာဂျူးဆိုတာကိုလည်းကျွန်တော်တို့မျက်ခြေမပြတ်ဖို့လိုတယ်ပြီးတော့တန်လွင်တောင်ဒေသနာမှာပါတဲ့အကြောင်းအရာအားလုံးဟာဗိဒံကြီးကာလကိုအဓိက highlight လုပ်ပြီးတော့မှပြောကြားနေတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဆိုတော့ဒီမာကု73ရဲ့နောက်ပိုင်းကိုကျွန်တော်ကြည့်တဲ့အခါမှာမာကု73ကိုကျွန်တော်3ပိုင်းခွဲထားပါတယ်မာကု73အပိုက်ငယ်9ကနေအပိုက်ငယ်73အတွင်းကိုတော့ဘယ်လိုမျိုးခေါင်းစဉ်တက်ပြီးတော့ခေါ်ဝေါ်သုံးဆွဲထားလဲဆိုရင်ဘေးဒဏ်ကြီးကာလပထမပိုင်းဆိုပြီးတော့မှကျွန်တော်ခေါင်းစဉ်တက်ထားပါတယ်ပြီးရင်မာကု73အပိုက်ငယ်14ကနေ18ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပြန်တက်ထားလဲဆိုရင်ဘေးဒဏ်ကြီးအထွတ်အထိပ်ကာလဘေးဒဏ်ကြီးကာလရဲ့တကယ် climax ပေါ့နော်တကယ်အထွတ်အထိပ်ဘေးဒဏ်ကြီးကာလအဆုံးစွန်သောအရာတွေဖြစ်ပျက်နေတဲ့အချိန်အဲ့ဒါကမာကု73 14ကနေ18မှာကျွန်တော်တွေ့ရမှာဖြစ်ပါတယ်နောက်ပြီးတော့မာကု73 19ကနေ29မှာတော့ဘေးဒဏ်ကြီးကာလဒုတိယပိုင်းနဲ့ပတ်သက်ပြီးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီအကြောင်းအရာတွေကိုတော့ကျွန်တော်ဒီနေ့မှာ
အကျယ်တဝင့်ဆွေးနွေးမှာမဟုတ်ဘဲနဲ့ဒါတွေကိုတော့လာမဲ့ဂျာတာပတိနေ့လာမဲ့တနင်္လာနေ့လာဟုတ်နောက်လာမဲ့ဂျာတာပတိနေ့မှာကျွန်တော်တို့အကျယ်တဝင့်လေ့လာသွားမှာဖြစ်ပါတယ်လို့ဒါကြောင့်ဒီနေ့သင်ခန်းစာအားလုံးကိုကျွန်တော်နှိကုံးချုပ်မယ်ဆိုရင်ဒီနေ့ကျွန်တော်ဆွေးနွေးသွားတဲ့မာကု73တိကနေ9ထဲမှာပါတဲ့အကြောင်းအရာကတော့ဒီတန်လွင်တောင်ဟောပြောချက်ဘာကြောင့်ဖြစ်လာရတာလဲဆိုတဲ့ဟာရဲ့ဒီတန်လွင်တောင်ဟောပြောချက်မှာအရှင်ယေရှုပြောနေတဲ့အရာတွေကဘယ်သူတွေကိုယဉ်ညွှန်းတာလဲဒါတွေကိုကျွန်တော်တို့သိခဲ့ကြပြီဖြစ်ပါတယ်တကယ်တော့တပည့်တော်တွေမေးတဲ့မေးခွန်းကိုအရှင်ယေရှုကအဖြေပေးရင်းနဲ့ဗိဒ္ဓံကြီးကာလအကြောင်းတွေဟာလားဒုတိယကြိမ်ကြွလာခြင်းအကြောင်းတွေကိုအရှင်ယေရှုကအကျယ်တဝင့်ဖြေကြားခဲ့တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာလည်းဟာလားကျွန်တော်တို့ကတော့ဗိဒ္ဓံကြီးနဲ့လည်းမဆိုင်ဘူးဒုတိယကြိမ်ကြွလာခြင်းနဲ့လည်းကျွန်တော်တို့တနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်တို့ဓာတ်ရိုက်မပတ်သက်ပဲနဲ့အသင်းတော်ခေယုံကြည်သူတွေကတော့ချီဆောင်ခြင်းနဲ့ပဲပတ်သက်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီအဖြစ်အပျက်တွေကိုကျွန်တော်တို့မြင်တွေ့ရမယ့်ပုံစံကဂျူးလူမျိုးတွေမြင်တွေ့ရတဲ့ပုံစံရှုထောင့်နဲ့တော့တူမှာတော့မဟုတ်ဘူးကျွန်တော်တို့ကဗိဒ္ဓံကြီးကာလဖြစ်နေမြေကြီးပေါ်မှာဗိဒ္ဓံကြီးကာလဖြစ်နေတဲ့အခါမှာကျွန်တော်တို့ကကောင်းကင်မှာရှိနေမှာဖြစ်တယ်ကျွန်တော်တို့ကဟလာကောင်းကင်မှာချီဆောင်ခြင်းပြီးတာနဲ့ကျွန်တော်တို့အလုတ်တွေတရားစီရင်ပြီးစုတွေယူမယ်ပြီးရင်သို့တငယ်မင်္ဂလာဆောင်ပွဲကျွန်တော်တို့ကျင်းပမှာဖြစ်တယ်ပြီးရင်ခရစ်တော်တန်လွင်တောင်ပေါ်ဆင်းလာတဲ့အချိန်မှာကျွန်တော်တို့ကခရစ်တော်နဲ့တူတန်လွင်တောင်ကိုပြန်လိုက်ပါလာမှာဖြစ်ပါတယ်ပြီးတာနဲ့သို့တငယ်မင်္ဂလာညစာစားပွဲကိုသူတို့သမီးရဲ့အိမ်ဖြစ်တဲ့ဒီကဘာမြေကြီးပေါ်မှာဓမ္မဟောင်းကနေရှင်ပြန်ထမြောက်လာတဲ့တန်ရှင်းသူတွေဗိဒ္ဓံကြီးကာလမာတုရဘဝကနေပြန်ထမြောက်လာတဲ့တန်ရှင်းသူတွေနဲ့အတူနော်ဒီဗိဒ္ဓံကြီးကာလကိုဟာလာအောင်မြင်စွာဖျက်ချော်နိုင်ခဲ့တဲ့နော်ဒီဣသေလလူမျိုးတွေကိုကြည့်ရှုဆောင်မခဲ့တဲ့သုံးနိုင်ငံတွေနဲ့အတူတူကျွန်တော်တို့ကသို့တငယ်မင်္ဂလာညစာစားပွဲကိုအောင်မြင်စွာကျွန်တော်တို့ကျင်းပမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဖော်ပြပေးချင်တာကမှန်ပါတယ်အနာဂတ်ဟာလူသားတိုင်းအတွက်အရေးကြီးတယ်ဒါပေမဲ့ကျွန်တော်တို့အနာဂတ်ကိုမြင်တဲ့ရှုထောင့်ကြည့်တဲ့ position နဲ့ဂျူးလူမျိုးတွေအနာဂတ်ကိုကြည့်တဲ့ position မတူပါဂျူးတွေအတွက်ကတော့အခုချိန်မှာပါပဲလေ second coming ဒုတိယအချိန်ကြွလာခြင်းကျွန်တော်တို့အတွက်ကတော့ချီဆောင်ခြင်းသူတို့နဲ့ကျွန်တော်တို့မတူပါဘူးเนาะကျွန်တော်တို့ကအသင်းတော်ခေယုံကြည်သူဖြစ်ပါတယ်သူတို့ကတော့အထူးသဖြင့်ဒီမာကု73မှာပါတဲ့ဂျူးတွေကတော့အခုချိန်မှာသူတို့ဒီကယ်တင်ခြင်းစိတ်ချမှုမရှိသေးတဲ့အတွက်ကြောင့်သူတို့ဟာဧကံမုတ်ချဗိဒ္ဓံကြီးကာလကိုဝင်ရမှာဖြစ်ပါတယ်ဒါကြောင့်မလို့သူတို့အတွက်ကတော့တန်လွင်တောင်ဟောပြောချက်ဟာအမတန်မှအရေးပါတာဖြစ်ပါတယ်ဒါကြောင့်မိတ်ဆွေရဲ့အသည့်အကျွမ်းတွေထဲမှာနော်ဣသေလလူမျိုးဖြစ်ပြီးတော့မှယေရှုခရစ်တော်ကိုကယ်တင်ပိုင်ရှင်အနေနဲ့လက်မခံတဲ့သူတွေရှိမယ်ဆိုရင်ဒီတန်လွင်တောင်ဒေသနာဟောပြောချက်ကိုပြောခြင်းအဖြစ်နော်သူတို့နီးသူတို့ဟန်နဲ့ဒီဗိဒ္ဓံကြီးကာလကိုကောင်းကောင်းမွန်မွန်ဖြတ်ကျော်နိုင်ဖို့ရန်အတွက်ကျွန်တော်တို့ကလည်းတစ်ဖက်တစ်လမ်းကနေနီးပေးလမ်းပြလုပ်လို့ရတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ဒီနေ့ဝင်ငါချက်အဖြစ်အသက်တာတည်တည်မှာတိဆောက်ဆရာနဲ့ကောင်းကြီးမင်္ဂလာဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်ရောက်တိုင်းမှာဖျားရှင်ကောင်းကြီးပေးပါစေနှုတ်ကတော်တဲ့ခဏဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖကိုတော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့မှာယေရှုခရစ်တော်ဖခင်ကသူ့ရဲ့တပည့်တော်များကိုပြန်လည်ဖြေကြားခဲ့တဲ့တန်လွင်တောင်ဆုံးမဩဝါဒတန်လွင်တောင်ဒေသနာတန်လွင်တောင်ဟောပြောချက်အားဖြင့်သားတို့ကိုတိဆောက်ဆရာဖြစ်စေသောကြောင့်ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်အသင်းတော်ခေယုံကြည်သူနဲ့ဓာတ်ရိုက်မသက်ဆိုင်တော်ညာလဲသားတို့ဘဝအသက်တာအတွက်လက်တွေ့ကျင့်သုံးဖို့ရန်သင်ခန်းစာယူလို့ရတဲ့အချက်တွေအတွက်ကိုတော့ကိုကျေးဇူးတင်တယ်သားတို့နေ့ရက်ကာလတွေကိုမတွက်ချက်မိဖို့နေ့ရက်ကာလအရှင်ကြွလာမဲ့အချိန်တိုင်းမှာသားတို့အစဉ်သင့်ဖြစ်တော်သူတွေဖြစ်ဖို့နှုတ်ကတော်အားဖြင့်သားတို့ကိုပြန်လဲတတိပေးသောကြောင့်ကိုတော့ကိုကျေးဇူးတင်တယ်လက်တော်မှာအချိန်တိုင်းသက်တာများကိုစက္ကန့်အနှံ့နဲ့အလုံးစုံနဲ့အနှံ့တဲ့အခါမှာယေရှုပြိုင်မြတ်သောနာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ပြန်လဲစက္ကန့်အနှံ့ကြပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ